No, ID 4474, no? ID 4474, no? Hello, Yavala. ဟုတ်ကဲ့စတင်မြှောက်ဝေလို့ရပါပြီရှင်ဟုတ်ID ပြောပါပြီနော် ID မှတ်လို့ရပါလားခင်ဗျ။ဟုတ်ကဲ့ရပါတကျွန်ယ်တရော်ပါစားမို့ပါဦးကျွန်တော်ဒီ K9 တရားစခန်းကိုဝင်လိုက်ခြင်းအဖြစ်လေကျွန်တော်ကအလုပ်တစ်ခုကိုတရားအလုပ်တစ်ခုကိုပြင်းလုပ်နိုင်တဲ့အချိန်တွေရောက်သွားတယ်ဆိုတာလေးကိုပြောချင်လို့ပါကျွန်တော်အရင်တော့တရားထိုင်မယ်ဆိုပြီးတော့ဒီနေ့ငါတနာရီလောက်ထိုင်မယ်တနာရီလောက်ထိုင်မယ်ဆိုပြီးတော့ရည်စူးထားပြီးမယ်ဒီခါလေးကျမှမထိုင်ဖြစ်တာများတယ်ဒါပေမဲ့အခုမြေစင်းတရားစခန်းမှာယောဂီဖြစ်နေအမြင်တင်သွင်းလိုက်ပြီးတဲ့နောက်ပိုင်းမှာမြေစင်းတရားကိုဝိုင်းဝန်းလုပ်ဆောင်ပေးတဲ့ဝိုင်းဝန်းပြည့်မြောက်ရေးအတွက်လွတ်ဆောင်ပေးတဲ့ဆရာတော်နဲ့တကွာအားလုံးသက်ဆိုင်ရအများရဲ့ဟိုလုပ်ငန်းတောင်းတွေကိုတန်ဖိုးထားမိလာပါတယ်အဲ့လိုတန်ဖိုးထားမိတဲ့အတွက်ကြောင့်ဩငါတို့ဒီလိုတရားစခန်းဝင်ဖို့အတွက်သူတို့ဒီလောက်တောင်းလုပ်ပေးပါလားဆိုပြီးတော့တစ်ဖက်ကလည်းကိုပြက်သွားတယ်ဆိုရင်အာဏာသမှုဖြစ်လာပါတယ်အားကြောင့်မလို့ဒီတရားစခန်းနဲ့တရားစခန်းနဲ့ပတ်သက်တာတွေကိုမပြည့်မကွက်လွတ်ဆောင်ခဲ့ပါနဲ့အဲ့လိုလွတ်ဆောင်တဲ့အတွက်ကြောင့်လဲတေပရမရှင်းနေရလဲစပြီးတော့ဆယ်ရင်းနေအထိကျွန်တော်မပြည့်မကွက်လုပ်နိုင်ခဲ့တယ်ဒီနေ့ကို၃ကာလအနည်းဆုံးဝါယူမှတ်ဝါမှတ်လုပ်ဖြစ်ခဲ့ပါတယ်နောက်ပြီးတော့ဖျားတွေကိုအာယုံပြုနိုင်ခဲ့ပါတယ်ပထမဖះ၄စုဒုတိယဖះ၅စုအထိကျွန်တော်အာယုံပြုနိုင်ခဲ့ပါတယ်ဒီရင်တော့နမိတ်တွေပါလေမရတာလဲလက်တွေ့လုံးလိုက်ခြင်းအဖြစ်နမိတ်တွေပါလေရခဲ့ပါတယ်ဆရာတော့လည်းထိုက်တဲ့လောက်ရှောက်ထားခဲ့နိုင်ခဲ့ပါတယ်နောက်ပြီးဆရာတော်ကြီးရဲ့ပြောပြောပြောင်းပြောင်းနဲ့ယောဂီတွေပေါ်တုံ့ပြန်လာအားလုံးစီယံတင်းသွင်းခြင်းနည်းနဲ့ပြောပြောင်းအောင်လုပ်ထားအောင်လဲဆရာတော်ကြီးကိုအများကြီးကျေးဇူးဥပဒေရတင်ပါတယ်လို့တရားနဲ့ကြောပြီးရှောက်ထားလို့ပါတယ်ကျွန်တော်ကအဲတရားနေ့ကအဲရှင်းရနေ့ကစပြီးတော့ဆယ်ရနေ့အထိတရားစခန်းကိုပါဝင်ပြည့်ရတော့ပါကျွန်တော်နေမကောင်းဖြစ်လာပါတယ်နေမကောင်းဖြစ်လာပြီးတော့ကျွန်တော်ခွင့်ယူရပါတယ်အဲ့ဒါဒီလာ24ရက်နေ့အထိကျွန်တော်ခွင့်ယူလိုက်ရပါတယ်အဲဒီနာမည်ကြီးယောဂါပေါ့လေဒါဖြစ်ရင်းနဲ့နောက်တော့သူကသိပြီးမပြင်းထန်မင်းနဲ့ဟို10လောက်နေတော့ပျောက်သွားပါလားပျောက်သွားပြီးတဲ့နောက်ပိုင်းမှာစေစစ်ထားစေစားရပဲလုံးရင်းနဲ့ဒီတရားစခန်းကိုဆက်ပြီးတော့အာယုံမဆိုင်နိုင်နေပါဘူးအဲတော့ကျွန်တော်က24ရက်နေ့အထိပဲခွင့်တိုင်ထားပြီးတော့25 26ကတော့ကျွန်တော်ခွင့်မတိုင်ပြစ်ခဲ့ပါဘူး။ဒါကြောင့်မို့ဒါကိုလည်းနောက်ကြောင်းမြန်ကျွန်တော်ခွင့်တိုင်ပါတယ်ဆိုတော့လေးလေးစားစားနဲ့ဒီဟုတ်ဆက်ဖွဲ့ကိုကျွန်တော်ပြန်လဲတင်ပြပါတယ်။အဲဒီတော့ကျွန်တော်အတူချိုးလိုက်ရင်တော့ဒီတရားစခန်းကိုဝင်ပြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီတရားကိုတနေ့သုံးချိန်အနည်းဆုံးခံပြီးခဲ့တယ်ဆိုတော့ကျွန်တော်ပြောကြလိုပါတယ်။အဲတော့နောက်ကေတန်းဆိုင်လဲကျွန်တော်ယောဂပြောက်သွားပြီဖြစ်တဲ့အတွက်ကြောင့်ကေတန်းဆိုင်ကျွန်တော်မပြတ်မကွက်လက်ပထမတော့ကျွန်တော်ဘေးရပဲထိုင်ပြီးတော့နားထောင်မလို့စဉ်းစားသေးတယ်။ဒါပေမဲ့ဘေးကနားထောင်ရင်ကျွန်တော်အရင်ကလိုပဲလှုပ်ဖြစ်မှာမဟုတ်ဘူး။အားရမလို့ကျွန်တော်ဒီကိတဲမှာလဲကျွန်တော်တရားဝင်ဆက်ပြီးတော့ဟောဆင်းရင်းသွင်းပြီးတော့ကျွန်တော်တရားအထုတ်ပါအောင်မယ်နော်ဆိုပြီးတော့အခုကျွန်တော်ပြောချအပ်ပါတယ်ခင်ဗျာအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်အမှားယွင်းရှိတာများရှင်လဲအားလုံးခွင့်လွှတ်ကြပါလို့တောင်းပန်မေတ္တာရပ်ခံပါတယ်ခင်ဗျာဒါပါပဲ